သားဟိုဇလန်းရဲ့ဘုကိုဇလန်းကြီးနေရတယ်ဟာဒါပေမဲ့အဲ့နေကဟိုစကူမှာကားကြီးကောင်းကောင်းတော်တော်များလားဟုတ်နေဦးရဲ့အရန်ကျူးစားတာလေအဲ့ကားလေးဟာမဆက်လက်ပါတော့တော်တော်ပင်ပန်းတယ်သူကညာလေလူတိုင်းကတူးတူးညာသူတော်ပြီးသားဒါပေမဲ့ကိုရက်ခွေရတဲ့ဇက်ကားပေါ့နော်လူခွေရတဲ့ဇက်ကားမှာပါပါရတော့ကောင်းကောင်းတာပဲဘယ်လိုမဆိုလူခွေရရတော့ chance အများကြီးရှိတယ်လေဒီနေ့ကတော့အကယ်ဒမီဆူရတဲ့လူတွေဂုဏ်ပြုပဲပေါ့နော်အလုပ်တွေဝမ်းသာပါတယ်ဘာဖြစ်စွာကိုအမှုသမားချစ်ချင်းတနေ့မှတစ်ခါအဲ့လိုမျိုးအကယ်ဒမီပေးနေကြဆိုပါလေအဲဒီနေ့ကျတော့သုံးနှစ်ပေါင်းပြီးပေးတဲ့ဆိုတာဘာဖြစ်လဲအကယ်ဒမီရလူတိုင်းကိုမစတော့တော့ဂုဏ်ပြုတဲ့ပီတိဖြစ်တယ်ကောင်းတာပေါ့ဘာဖြစ်စွာဟို chance ကအများကြီးရှိရဲ့ကားလည်းအကြည့်တွေ့နေရတာကြတော့လေရှိမှာပေါ့နော်မစတော့တိတ်မကြောင်သိမဖတ်လို့လေသိမကြအဲ့ဒါတော့ဟိုပါပေါ့အကဲဖြတ်တဲ့လူကြီးပေါ်မှာမတည်ပါဘူးเนาะမစလို့လည်းသိမသိဘူးဟုတ်တယ်ဇက်ကားစုလို့ဒါရိုက်တာစုမရဘူးဒါပေမဲ့အဲ့ဒီကဟိုစကူမှာကားကြီးကောင်းကောင်းတော်တော်များလားဟုတ်တယ်ဦးဝဲအရန်ကျူးစားတာလေအဲ့ဒီကားလေးဟုတ်မစလက်ပါတော်တော်ပင်ပန်းတယ်သူကလည်းဟုတ်အဲ့တန်ကတော့အဆက်ကလေးကဘယ်လိုခေါ်မလဲရလိမ့်မယ်လို့ချင်တယ်လေဇက်ကလည်းအရန်ကောင်းတယ်ဆိုပါလေလူခွဲကလည်းရတာပေါ့เนาะမိမိတယောက်နေအကြံအဲ့ဒီကရလိုက်မယ်လို့ညွှန်လက်ပါဒီစီရောဒီလိုပါပဲအဲ့လိုအစ်စ်အစ်စ်နေမစလို့ဒီလိုဟိုစင်ပေါ်ပြင်ပေးလိုက်တဲ့အတွင်းအဲ့ဒီပုံမှာဖြစ်လာမယ်အမှုပညာသမားလေးဖြစ်သွားရင်ဝမ်းသာတာပေါ့နော်ပီတိဖြစ်ရတယ်ကိုတင်ပေးတဲ့လူတွေပေါ့နော်ဖြစ်နေကြလေဒီနေ့တော့ဘယ်လိုဖြစ်မလဲတော့မသိဘူးအသားဟိုဇလန်းရဲ့ဘုကဇလန်းကြီးနေရလေအဲ့လိုမျိုးတော့မရှိပါဘူးဟိုကိုရုပ်ရှင်ရိုက်မယ်ဆိုရင်တော့ညွှန်လက်ရတာပေါ့နော်ကိုယ်တွေ့ရုပ်ရှင်ကမရှိဘူးညွှန်လက်စာမရှိဘူးပေါ့ဒါကတော့အခွင့်အရေးပေါ့နော်လူတိုင်းကတူးတူးညာသူတော်ပြီးသားဒါပေမဲ့ကိုရက်ခွေရတဲ့ဇက်ကားပေါ့နော်လူခွေရတဲ့ဇက်ကားမှာပါရတော့ကောင်းတာပဲဘယ်လိုမှမဆိုလူခွေရရင်တော့ chance အများကြီးရှိတယ်လေစစ်စစ်ကြည့်ပါလား